ိမ်ပြန်ရောက်လို့အနားယူရမယ့်အချိန်မှာမောချက်နေပြီလားစိတ်မပူပါနဲ့တဲ့ဘဝနေထိုင်မှုနဲ့ကိုက်မှုတော့ကိုပိုင်အလေးပိုင်ဆိုင်မှုစီပီပန်နဲ့ချိတ်ဆက်စု